အမြောက်ပြည်သူတည်ဖို့တစ်ခုဟာကျွန်တော်တို့ဇုံမင်းမျိုးနွယ်စုမုံလို့တိုက်နေတာမဟုတ်ဘူးဆိုတော့ဘီရင်ဆုံးရှင်းဖို့လို့ရှင်းလင်းဖို့လို့တယ်ဇုံမင်းမျိုးနွယ်ကိုကျွန်တော်တို့မတိုက်ဘူးကျွန်တော်တို့တိုက်နေတာပြည်သူဘက်တော်သားမဟုတ်တဲ့စစ်ကောင်စီနဲ့ပူးပေါင်းတဲ့လက်နက်ကိုင်အဖွဲ့အစည်းတွေကျွန်တော်တို့တိုက်နေတာတောက်ပြည်သူတွေရှင်းလင်းဖို့လို့တယ်လက်ရှိ SNL ပတ်သစပြည်သူဝန်ထမ်းစစ်ကောင်စီနဲ့ပူးပေါင်းပြီးမှတိုက်နေတဲ့ဘယ်အဖွဲ့အစည်းမဆိုကျွန်တော်တို့ပြည်သူတမတော်ဒေါ်လာရေးတမတော်က main online နဲ့တန်းတူထားမှကျွန်တော်တို့တိုက်နေကြတယ်ZRA Western Command ZRA Eastern Command သူတို့ဘလူပဲမီဇိုရမ်အစိုးရမီဇိုရမ်ပြည်သူတွေနဲ့ကပောက်သူတို့ဘလူပဲလိန်လိန်ဘယ်လောက်ပဲလိန်ဖို့ကျူစာZRA ကိုထူထောင်ခဲ့တဲ့အင်္ဂလန်ပေါလက်ထက်ကနေဒီနေ့ထိနှစ်ပေါင်း20ကျော်အတွင်းမှာသူတို့လက်နဲ့ကန်ရက်တီလာတာအိန္ဒိယအစိုးရနဲ့လည်းတိုက်တယ်ဆိုတာပြည်သူမှကြောက်ဘူးမှာမဟုတ်မြန်မာအစိုးရနဲ့တိုက်တယ်ဆိုတာလည်းတစ်ခါမှကြောက်ဘူးမှာမဟုတ်ဒီຫນွေဥဒေါ်လာကြီးမှာလည်းသူတို့ရဲ့ဥတီချက်သူတို့ရဲ့ပန်းနိုင်ကိုကျွန်တော်တော့မှမဝေဖန်ဘူးဒါပေမဲ့ PDF တွေ CDF တွေသူတို့စာမဒုက္ခပြီးခဲ့ကြတယ်စစ်ကောင်စီရဲ့လမ်းညွှန်မှုနဲ့စစ်ကောင်စီအတွက်သူတို့ကျူစာစစ်ကောင်စီအတွက်သူတို့ကစာမတိုက်ခဲ့ကြတယ်ပထမဦးဆုံးတဲ့ဒီ PDF တပ်ဖွဲ့တို့ရဲ့စခန်းကိုသူတို့မေစုဖြတ်ရှိတယ်ရခါတွေအကုန်တင်သွားတယ်ရှိတဲ့ပြည်သူတွေလှုပ်ပြီးတဲ့လက်နဲ့ခချိုးတွေသူတို့တင်သွားတယ်ငွေကြီးတွေအမြောက်များသူတို့တင်သွားတယ်ဒုတိယတစ်ချိန် PDF ဇော်လဲရဲ့စခန်းကိုသူတို့တစ်ခါပြန်မိရှုတယ်စခန်းကိုပြန်သိမ်းတယ်ဒါတရားအချိန်ကျွန်တော်တို့ CDF ကောင်အောင်ရမရဲ့1ဖာမှာစောက်တဲ့စခန်းကိုသူတို့မေးဝင်ရှုတယ်တခါကလေးနယ်မှာစစ်တပ်ရဲ့လမ်းညွှန်ချက်နဲ့ကလေး PDF တွေကိုဒုက္ခပေးခဲ့ကြတယ်အမှန်နာမည်ကြီးခဲ့တဲ့ ZRA ခေါင်းဆောင်တရားကဟောစနာမန်ပီဒီတိုင်းပဲပြည်တော်သားရွာပြည်သူအုပ်ချုပ်ရေးဥက္ကဋ္ဌကိုဝန်ဖန်ခဲ့ကြတာလဲ ZRA တွေပါစာကစားအတွက်ဝန်ဖန်ပေးတဲ့လူတွေလဲ ZRA တွေပါဒါတွေဟာလိန်လို့မရတဲ့ကိစ္စတွေပါဒီနေ့အထိသူတို့ကသူတို့ရဲ့ဥတီချက်သူတို့ရဲ့လမ်းစဉ်သူတို့ရဲ့ target ကျွန်တော်မပြောလို့ဘူးဒီတိုင်းပဲဇုံမေးလူမျိုးကိုကျွန်တော်တို့မုံလို့တိုက်တာမဟုတ် ZRA အဖွဲ့ရဲ့လှုပ်ဆောင်ချက်တွေကကျွန်တော်တို့ပြည်သူတပ်မတော်တွေအတွက်ဒီတော်လှန်ရေးတပ်မတော်တွေအတွက်ကွဲပြားကျွန်တော်တို့လက်ခံထားတာပြည်သူနဲ့ပူးပေါင်းတဲ့ဘယ်အဖွဲ့အစည်းနဲ့မဆိုကျွန်တော်တို့ပူးပေါင်းတိုက်နိုင်တယ်ဒီပူတူနဲ့မပူပေါင်းပဲနဲ့သူတို့ဟာနဲ့သူတို့နေရင်လဲကျွန်တော်တို့အတွက်ရန်သူမဟုတ်သေးဘူးစစ်ကောင်စီအတွက်တိုက်ပေးနေတဲ့ဖွဲ့စစ်ကောင်စီနဲ့လက်တွဲနေတဲ့အဖွဲ့ကိုခုချင်းလူမျိုးအချင်းချင်းဖြစ်တော်များလဲကျွန်တော်တို့တိုက်ရမှာပဲဒါကျွန်တော်တို့ရဲ့ခံယူချက်ရှင်းလင်းပဲဇုံမီလူမျိုးတွေကိုကျွန်တော်တို့ဒုက္ခပေးနေတာမဟုတ်ဆုံးကျွန်တော်တို့ဘာလာဖြစ်လဲဆို ZRA ရက်တည်ခဲ့တဲ့
ဒီနှစ်ပေါင်း20ကျော်တွင်မှာသူတို့ဘာတွေလုပ်ခဲ့တယ်လဲလူတပ်ပြန်ပြီးဆွဲမိုးရစ်စေဝါမှာဆက်ကြီးကောက်လက်ရှိ ZRA ထိန်းချုပ်တဲ့နယ်မြေတွေမှာဘင်းခင်းတွေဟာဧကပေါင်းထောင်နဲ့ချီမှရှိနေတယ်တောင်ပြက်တွေနဲ့ရှိနေတယ်ဒါတွေကနေဆက်ကြီးကောက်မှသူတို့မှာကိုကျိုးစီးပွားပဲရှာနေတဲ့တပ်ဖွဲ့လက်ရှိမြန်မာစစ်ကောင်စီတပ်သားသူတို့ BGF အနေနဲ့တမန်လက်နဲ့တဆင်ပြည်သူတပ်တွေပြည်သူသိမ်းထားတဲ့နယ်မြေ